ဒီနေ့ကတော့ဒီကနေ့ပြည်သူ့ခေါင်းဆောင်များဖွဲ့ချုပ်မှလူငယ်ဖွဲ့ဝင်တွေဦးဆောင်ပြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့HIV နောက်ထပ်ကွန်မြူစက်ဘာကတာကျောင်းသားဖွဲ့ဝင်တွေ88မြို့ဆက်ဖွဲ့ဝင်တွေတန်လျင်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်မှလူငယ်ဖွဲ့ဝင်တွေမြို့နယ်စီရင်နဲ့မြစ်တာလူငယ်ဖွဲ့မှဖွဲ့ဝင်တွေစုစည်းပြီးတွားရောက်လူတန်းခဲ့ကြတာဖြစ်ပါတယ်။ လူငယ်ဖွဲ့ဝင်တွေကဂေဟာမှာရှိတဲ့HIV AIDS လူနာတွေကိုတနက်စာထမင်းဟင်းကျွေးမွေးခဲ့ပြီးပြဇက်ကပြတာတွေတချင်းဆိုတာတွေနဲ့လူနာတွေပျော်ရှင်စေဖို့အတွက်တန်းကြားထိုးပြီးတီးဆိုဖျော်ဖြေခဲ့ကြတာတွေပြုလုပ်ခဲ့ပါတယ်။ တောင်တကုံမြို့နယ်မှာလူနာအယောက်150ရှိပြီးမြောက်တကုံမြို့နယ်မှာတော့လူနာအယောက်80ထားရှိထားတာဖြစ်ပါတယ်ရှင်။